မမင်္ဂလာပါထရမ်မြန်မာအနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ထရမ်ပရိသတ်ကြီးကိုပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့မင်းသမီးဆိုင်ရဲ့ခြင်းကြောင့်ကောင်းယူခြင်းရဲ့အမှုပညာပေါ်ထားတဲ့ခံစားချက်တချို့ပြောင်းလဲသွားခဲ့တယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်တန်ကိုရီးယားမင်းသမီးကောင်းယူခြင်းဟာဒီနှစ်ထဲမှာသူမရဲ့အမှုပညာသက်တမ်း20ပြည့်မှာဖြစ်ပြီးအခုလိုမျိုးခေါ်ယူခြင်းဆိုတဲ့နာမည်တလုံးဖြစ်မလာခင်လွန်ခဲ့တဲ့နှစ်တွေတုန်းကသူမအနေနဲ့အသက်ကြီးလာတဲ့အချိန်မင်းသမီးအလုပ်ကိုလုပ်ဖို့တွေးဝေခဲ့မှုတဲ့အချိန်ခိုက်တန့်တွေရှိခဲ့မှုတယ်လို့သိရပါတယ်ဒီစိုးရိမ်မှုတွေကိုလည်းသူမရဲ့လွတ်ဖို့ကိုင်းပတ်တချို့ကိုပြပြခဲ့မှုပါတယ်အင်တာဗျူးတစ်ခုမှာတော့မင်းသမီးခေါ်ယူခြင်းဟာသူမရဲ့အမှုပညာလွတ်ဖို့ကံပဲမင်းသမီးဆန်းရဲ့ခြင်းကြောင့်ဘဝမှာကြီးမားတဲ့အပြောင်းအလဲတွေရှိခဲ့ပူတဲ့ဆိုတဲ့အကြောင်းဖွင့်ဟပြပြခဲ့ပါတယ်မင်းသမီးခါရွေးခြင်းကလွန်ခဲ့တဲ့9နှစ်နီးပါးလောက်ကဖြစ်မယ်ကျမအနေနဲ့ဒီသရုပ်ဆောင်အလုပ်ကိုအချိန်အကြာကြီးဆွဲမြဲလုပ်သွားနိုင်မယ်လို့မထင်တဲ့အကြောင်းသူမကိုပြပြဖြစ်ခဲ့ပါတယ်အဲ့မှာသူမကကျမကတော့အဖွားကြီးဖြစ်တဲ့ဒီလုပ်ကိုလုပ်သွားအောင်ပါ။ဘာသူမှကျမတို့ကိုအနားယူဖို့ပြောလို့မရအောင်လေ။ဒီလိုအလုပ်မျိုးကတခြားလည်းမရှိနိုင်ပါဘူးလို့ပြန်ပြောခဲ့ပါတယ်။အဲ့မှာကျမကဒီလုပ်ကိုအရင်ချစ်ပေမဲ့တစ်ချိန်ချင်းပရိသတ်တွေကျမကိုမေ့သွားမှကျမတယောက်တည်းဖြစ်နေမှာကိုကြောက်နေခဲ့တာပဲဆိုတာနားလည်ခဲ့ပါတယ်။ဒါပေမဲ့မင်းသမီးဆိုင်ရဲ့ခြင်းကတော့အဆုံးအထိသူမအလုပ်ကိုသာအကောင်းဆုံးဖြစ်အောင်လုပ်သွားခဲ့ပါတယ်။သူမကကျမဒီအလုပ်ကိုအမြဲလုပ်ဖြစ်အောင်ပြောင်းလဲပေးနိုင်ခဲ့ပါတယ်။ပြီးတော့နာကျင်မှုတွေမရခင်ထွက်ပြေးခြင်းတွေကျမရဲ့စိတ်ကိုပြည့်စုံမှုအများကြီးကြိုးစားခဲ့ပါတယ်။အခုဆိုရင်တော့ကျမရဲ့ဘဝတစ်လျှောက်လုံးကိုမင်းသမီးအဖြစ်ကုံဆုံးသွားခြင်းတွေပါပြီလို့ပြောခဲ့ပါတယ်။အခုလက်တလုံးမှာတော့မင်းသမီးခံယူခြင်းဟာ One the Camellia Blonde ဆိုတဲ့ဇာတ်လမ်းတွဲလေးကိုရှိုက်ကူးနေပါတယ်။ခုလိုမျိုးနာမည်ကျော်အမှုပညာရှင်တွေနဲ့ပတ်သက်တဲ့အကြောင်းအရာမျိုးစုံကိုထရမ်မြန်မာအနေနဲ့တိစပ်ပေးနေရဖြစ်လို့စောင့်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်